ကျွန်တော်ရန်ကုန်မှာအလုပ်ရန်ကြိုးစားပြီးလုပ်ရတယ်။အချိန်ကနေရအမေုံမေဖို့ကိုအရန်ခက်ခဲခဲ့တယ်။အခုတော့ဘစ်ကာဂျီလဲစီစီယမ်လို့တန်းစီစီယမ်လဲမရှိအချိန်တွေဟာများကြီးပို့တန်းသည်အချိန်များပြီးပြီးနဲ့နောက်ဆုံးမှာပိတ်ခါသွားတဲ့ဩဒကာတွေဒီချိန်မှာထားခဲ့လိုက်နိုင်ပြီဖောင်များလဲဖြည့်စရာမလိုပို့တာနေမှာလဲမဘူးequay stress so to my lame boo with money yaw la bi le ya dai tong swe lo le bi nai nga ana ani win jwe ba kwe with money na shi ni de me ta su mya swa ne dai ye amin ngwe lwa da ya bi with money